ဝက်စတာဒန်အပျော်စီးသင်္ဘောပေါ်မှာလိုက်ပါလာတဲ့အသက်63နှစ်အရွယ်အမေရိကန်မျိုးတမီတူဦးမှာကိုရိုနာဗိုင်းရပ်ကူးစက်ခံထားရကြောင်းတွေ့ရှိခဲ့လို့သင်္ဘောပေါ်ကအခြားခီးတယ်တွေကိုမလေးရှားနိုင်ငံထက်ထပ်မံဝင်ခွင့်ပြုတ်တော့မှာမဟုတ်ဘူးလို့မလေးရှားအာဏာပိုင်တွေကတင်းကျုံနေ neka ကြေညာခဲ့ပါဗမာဒီယားမှာရှိတဲ့ဝက်စတာဒန်သင်္ဘောပေါ်ကခီးတယ်145ဦးဟာကွာလာလမ်ပူမြို့ကိုတောက်ကြတဲ့ကလေယာဉ်နဲ့ရောက်ရှိလာခဲ့ပြီးခီးတယ်145ဦးတွေကအမေရိကန်မျိုးတမီတူဦးဟာ ဗိုင်းရပ်စ်ကူးစက်ခံထားရကြောင်းစနေနေ့ကဆေးစစ်တွေ့ရှိခဲ့တာလည်းဖြစ်ပါတယ်။ဒီမှာရခင်ပွန်းဖြစ်သူထံမှာလာအလားတူရောဂါလက္ခဏာတွေကိုတွေ့ရပြင်မဲ့ဆေးစစ်ချက်အရာကိုရိုနာဗိုင်းရပ်စ်မရှိဘူးလို့ဆိုပါတယ်။တရုတ်နိုင်ငံကနေထွက်ခွာလာတဲ့တင်ပေါ်တွေ ਨੇ တရုတ်နိုင်ငံကနေတစင်လာရောက်တဲ့တင်ပေါ်တွေကိုမလေးရှားနိုင်ငံထဲဝင်ခွင့်မပြုဘဲအစိုးရကဆုံးဖြတ်ခဲ့ပါတယ်။ လောလောဆယ်ကမ္ဘောဒီးယားကိုရောက်နေတဲ့ Western tinbop ပေါ်မှာကြဲရှိနေတဲ့ခီးတဲ့တွေကိုလည်းကိုရိုနာဗိုင်းရပ်ကူးဆက်ခံထားရသူနဲ့အနီးကပ်တွေ့ရှိမှုရှိကြတာကြောင့်မလေးရှားနိုင်ငံကိုဝင်ခွင့်ပြုတော့မှာမဟုတ်ပါဘူး။ Dengan kes yang disahkan positif terdahulu. မလေးရှားအစိုးရဟာတရုတ်နိုင်ငံစိတ်ကန်းတွေမှာစိုက်ကပ်ခဲ့တဲ့ခီးတဲ့တင်တင်ဘောတွေကိုလည်းနိုင်ငံဝင်ခွင့်ပိတ်ပင်တော့မှာလည်းဖြစ်ပါ